الحمد لله وحده لا شريك له والصلاة والسلام على من لا نبي بعده وعلى آله وصحبه ومن والاه أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم ذلك الفوز الكبير صدق الله العظيم وبلغنا رسوله النبي الأمي الكريم ونحن على ذلك من الشاهدين والشاكرين الحمد لله رب العالمين اللهم صل على محمد وعلى آل محمد وأنزله المقعد المقرب عندك الحمد لله إذا تمسوا مياكم يا السلام عليكم ورحمة الله وبركاته جنرال ديني ईमानी अचूचेजु चाऊ अपाइन ली जने ली गु ली लामा फिरे अल्हम्दुलिल्लाह इधर मां चनोरु ऐसे आते किंजी हजरत शफी कुलुमत मौलाना मोहम्मद फारूक साहब सक्करुई आलाल्लाहु मराती बहु से आते किंजी ने ने चनोरु गु ईमान ठेंग देंगे तो सारे जनरली लागे रे सावा में कई सारी शावा में कई सारी लक्ष्मी आलू मल्लो नहीं ने तौफिक ची में बाजी अब तो चो चिन से ली रे पी रा रे नी मकाम छे सीले टू आ रे अलु वे सीले ताव आ रे थोनी लगाओ में शांति ने कई सारी उले शावा रे अलु वे अगु विन्यें चैन माबू तो When ye Ahari Piwabu to Iman go taining Sao Shao Yan to Agulu good only the Luegu Zuane, Chenomia Kuran ye, the true Ayat Dodi Rishide, and this toy the true Duali Rishide. Ara Lidi would general Nazi Nazi Chinzin the cool low talame, Naigola shall let out Titan channel find the fine low below. Oh, be me. Chain and a ubi dot timbi me inshallah. Machagi ma lumbi me. Rari amali. Chanaru nez in lowni mesui. Inshallah, Chanaru sawame kesari, shawame kesari ma tuabido. A tauku yam. Inshallah, a tauku yali me. Aluve loshmia rahmatne. Chanaru myolinja tayame. A digaro. Padua Chanaru di chinzini. Chinzin duri, a gulu, sang yuam le sui, chanalue iman. Now so chima, pa doabu, tejin la doabu, usne khatima bil khail, loshme de kin chimimimbu. Usne khatima bil khail mohobene, sui khatima bishel, mapchibuto, chanalue samaria lila bibi, takaburi yoga u shame. Aluve, but Nazri look for it. Mialua, Mapuayare niama, Machibu to Chanaru a two way, a usayame, Mamimu to Aluve, Sella Biro Timbiare, Chanaru a Dorane Patabido, Aluve Lobane Patabido, Manaluji, Wentuji, Aluve, Chanarunine, Mondiji, Aluve, Couchit, Mutaji, Darina Patabiera, Taining South Shaw Kedalu, Shima Sabido. A piney lame tawazu, aluve Usni Husni Suluk look corre, aluve Chanarus silare mi look corre, alugana mulidi, inshallah Chanarushima, Dila bido sonya jame, Ahlak ye, da metanchi jere, sinani wusukume, at a pama, a good general timbiadalu, timbiame, amal chinin duriu. Chanaru a tauku pine, a chonga and pine, nazin dao panim. You every pame, your linja tabi pame, a mere and lonely messui, inshallah, quelunga nichae, Chanashima, chongyari, piopiame, belu, lala line, lulue, gugune, loshmedakin, mominia, modku, tamma tales, ranepatabi, Chanaru, lila jam. Dalikal fauzul kabir.
Now, pala de ayat ma, loshme timbiare, agulu, Quran hadisi alani atai. Inna alladina amanu wa amilu salihati jannatin tajri min tahti al-anhar, zalika al-fawzul kabir. Daga, chi chere aumimu sukura. Mata, nyamare aumimu uchanalu sukuma, inshallah ta'ala. Ero, you choose one. Lulu lala ne Loshmiya tan Obama Chanalu dua le taame Mimiya miba twa Mimiya sheikh mashaik di twa Siyadamari twa Aluwe chanalu ne pataya pata jaun Miswiri ne pata bi mumin Amyuta amyutamiri alu ne pata bi lo Chanalu Allahi rahmati khaswa gu yabu twa gu Chanalu agulu La dua gu le miyelan taun niyame Ero Aumah inshallah chanon ni ne Tachu kisah ya di tachu amal Chin zin duri timbi abhi me Araga Ewi Achin lawlai me eswi Akhirat ye lumyao mu tuwa da Matan chi chere Thopu be Thopu pawabu lure akhirat tuwa ga Payu la lelu milu shi Bama ma pawai no Asimpi mama u Ero dibaka ni amal li Tanay no chanonu ya tilawat di Ruzari namaz di Alu be khairat di sadaqari dari alung chanalu te dua me. Tepaka ni ali amal li ma lulue kuku ne. Atau ku ya bu tuwa. Agulu di chinzi ni u chanalu chiyam. Di chinzi ni ya chilai me sui no. Ta churi ya sinna me haa tolo ni tira be. Da bama le hu te. Uwa le ye me chi uti ne. Ayyame daro miyelan pani ja chinzi ni be. Alu shortu alu ro me ya. La tahkiranna minal ma'rufi shay'a. Rad malna mufti muhammad taki usmani madda zillum Siya tiki niya miyere ali Apai liyo pha biro atin biyare Baya kaumu kudu ma Chanaru atin matine shomatwan Shomatwaya Kaumu kudu nanne liya sa Madame qiyamat ni chayin Chee maare chu sawab di Yashi nain ziya chaun shi de elu Siya tiki niya chanaru atin biyare Patama udo amal Amal ji shiya chanani na chimye me Pee me Chanalu siya ii de chimye ne hao chanop pime Ero Pehla amal patma amal ga baale sulushi Radman na mufti Farooq sahab sakkari Ramatullah alayga baatim bia le sui Namaz pidaen Di ayat ko Chanalu ayatul kursi pha pidaane Ariyao phale Ayatul kursi aro amyaren chanalu pha nire Pidaane Wala yaudu hibzu ma'u wal aliyul azim Bismillahirrahmanirrahim Subido Di ayat ko phale me Ma pa ma chen musalla buwani ma thane Da namaz pida yari amal go loa Ara ka toro tu sene amal be Di amal Di ayat ka surah tawbah hai nausun ayat phit Se para ma Surah tawbah shire Ariya nausun pa ya Sata para ma shire Sata para Samina Nayane Shima Nayane shima Ariya usalla shire Ariya ma tawabiro chanaru ariya hu Shalai me Shabir aliyah upham Samina nayane shi surah tawbah nausu Laqad A'udhu billahi min ash-shaytani rajim Laqad jaaakum Rasulun min anfusikum Azizun alayhi ma anittum Harisun alaykum bil mu'minina Raufur rahim Fa'in tawallaw Faqul hasbi allahu La ilaha إلا هو عليه توكلت وهو رب العرش العظيم ألا جنرو يالي يالي ميران لبانيجا تشو جاني ما يدالي كيداو يبيرو يبيرو كو سيبوا هاي لو ده بسي يانوه لو مي بسي ده ما ساي ما دنيا ما مي ما تو تيدا مي سوين بلاسي دي باينة ديشا عدب نه تو تيدا مي سوين يانوه لي ترو كون دي آيات كا Alu be, cumia terusim. Tatkala Nabi Sallallahu Alaihi Wasallam ia sifat di diri mereka. Taman doa Myanmar sifat di helm lo korai. Taman Nabi Sallallahu Alaihi Wasallam ia khani dia ane patah biru diri mereka pal. Raufun rahimun subiru. Taman Nabi Sallallahu Alaihi Wasallam kami mian ummat itu agu. Lashmiya ye akhirat baga akhirat itu agu. Akhirat itu agu. Cuba mu pulu bu agu lo. Taman Nabi Sallallahu Alaihi Wasallam itu. Lulu lala shikere sone patta biro Ya ayat ka thau thari pire Alu ve nausoma chinzin tkupare
حسبي الله لا إله إلا هو عليه توكلت وهو رب العرش العظيم تنور يا سيادة كني عارف بالله حضرت مولانا شاہ حکیم محمد اختر صاحب رحمت اللہ علیہ رحمت واسعہ انہی لوگوں میں جنہوں نے اچھے سے شیخ پھر حضرت مولانا حکیم محمد مظہر صاحب رحمت برکاتہم العالیہ سیادہ کھینجی نے چنورو چین زن پی رہے انہیں فجر پی کھونا چاہیے یعنی مغرب پی کھونا چاہیے مغرب پی کھونا چاہیے فجر پی کھونا چاہیے پھا میں سوئی لوے لو انسان ناری چنورو لو جن ناری آلو لوٹایا اللہ چھیمی ماں پھر دے اری آیت گرے دا کوارو Dakuaro chanaru dau walulayami bakole faras namas pirai asa song chinzin takulu tamalayami piwalu shi dutiya ni ne akuna chano pyo le hasbi allah la ilaha illa hu ari apai ule chanaru shin shin le da khona chain ni phalaya thoni lo gaume dutiya amal ga တချို့တွေကတော့ဒါကိုအဇန်ပေးပြီးဝိုင်းအဇန်ရဲ့ဒူအာဖတ်ပြီးဝိုင်းတစ်ဆက်တည်းဖတ်တယ်တစ်ဆက်တည်းဖတ်လို့လည်းရတယ်ဒါပေမဲ့ဒီမှာရေးရတာကတော့နေ့စဉ်မနက်ညနေ3ချိန်စီဒါကိုလည်းဖတ်ဖဂျာနမတ်စပီးတာနဲ့အဲဒီမုဆလမထိုင်ပြီးတော့3ချိန်ဖတ်လိုက်မဂရစ်နမတ်စပီး3ချိန်ဖတ်လိုက်အဲ့ဒါကပါလေအလတ်တမရဒီအလ္လာဟ်တာလာနူကျွန်တော်ခဏခဏအဲ့ဒီဟဒီစ်ကိုပြောဘူးတယ်အီမန်ရဲ့အပိုင်းမှာလည်းလာပြီးပြီတော်ရထိုင်ဖတ်တဲ့အချိန်မှာတော်မြတ်ဆလ္လာလာဟ်အလัยဟိဆလမ်စိတ်ဆူးတယ်စိတ်ဆူးတော့အဇ်ဘကာစစ်ဒီကတဘောပေါက်သွားတယ်ရတ်တူမာဂူအဇ်တူမာဂူအရေးပြလိုက်တယ်ရတ်တူမာလဒီအလ္လာဟ်တာလာနူလည်းတဘောပေါက်သွားတယ်အဲ့ဒီအချိန်မှာတမန်တော်တားတဲ့အတွက်ရတ်တူမာလဒီအလ္လာဟ်တာလာနူကချက်ချင်းဒီစကလုံးတွေကိုဖတ်တယ်ရဒီတူဘီလာဟီရဘ်ရဒီတူဘီလာဟီရဘ်ဝဘီလ်အစ္စလာမီဒီနာဝဘီမုဟမ္မဒင်صلى الله عليه وسلم نبيا جنرو يوسا فهم ردينا ဆိုတာအီမမ်ဆက်ဖတ်တယ်အားလုံးအတွက်ကျုံပြီးတော့ဖတ်တယ်ဒီနေရာမှာရဒီတူတယောက်တည်းအတွက်ဖတ်မယ်ရဒီတူဘီလာဟီရဘ်ဘာကျွန်တော်အရှင်တခင်ကျွန်တော်မွေးမြူဖန်ဆင်းတော်မူသောအရှင်ကအလ္လာဆိုတာကိုကျွန်တော်အနေနဲ့ဒါကိုသဘောပေါက်ရမယ်အမြဲတမ်းအဲ့လိုပဲဝဘီလ်အစ္စလာမီဒီနာဝဘီလ်အစ္စလာမီဒီနာဒါဦးကျွန်တော်တို့အလ္လာဟ်ပေးတဲ့အင်နဒီနာအင်ဒလာဟ်အစ္စလာမ်အဲ့ဒါဦးလေကျွန်တော်တို့ဒါဦးသဘောပေါက်အောင်မယ်အဲ့လိုပဲဝဘီမုဟမ္မဒင်ဆလ္လာလာဟူအလัยဟီဝဆလမ်နဗီယာကျွန်တော်တို့အလ္လာဟ်ရှိမတ်သခင်ချီးမြှင့်လိုက်တဲ့တမန်တော်ဘလောက်ကြီးကျယ်တဲ့နေမတ်မုဟမ္မဒ်ရာဆူလ်လာဆလ္လာလာဟူတာလာအလัยဝဆလမ်အဲ့ဒီတမန်တော်ရဲ့အွမ္မတ်အဖြစ်နဲ့အလ္လာဟ်ကျွန်တော်တို့ကိုတတ်မှတ်ပေးလိုက်တဲ့အဲ့တော့ကျွန်တော်တို့ရဲ့နောက်ဆုံးနဗီဟာဒါတောင်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒါကိုလုံးဝဒွိဟာမရှိဘဲနဲ့ဒါကိုလက်ခံယုံကြည်ရမယ်ဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုဒီနေရာမှာအဇ်ဇ်မောလနာဖာရူခ်ဆပ်ရဟမတုလ္လာဟီအလัยရဟမတန်ဝါစီယာကအခုလို့ကျွန်တော်တို့ကိုမိမောင်းထုတ်ပြတတိယအမလ်ကျွန်တော်တို့တကူကတော့ဒူအာရီကိုနေ့စဉ်ကျွန်တော်တို့တောင်းတဲ့အလေးထားကျွန်တော်တို့မှာရှိနေရဒူအာရီကိုနေ့စဉ်တောင်းတဲ့အလေးထားရှိနေရမယ်။အဲ့ဒီဒူအာရီတောင်းနေရင်ねကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင်ဒူအာရီတောင်းနေရင်ねအဲ့ဒီဒူအာရီထဲမှာဒီဒူအာကိုအမြဲတမ်းကျွန်တော်တို့တောင်းအဆက်မပြတ်တောင်းအဲ့ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်မြတ်ကုရ်အန်မှာအခုလို့လောရှမတ်ခင်တင်ပြတယ်ရဘ်ဘီဂ်ဖီရ်ဝါရဟမ်ဝအန်တခိုင်ရူရာဟီမင်رب اغفر وارحم وانت خير الراحمين رب اغفر وارحم وانت خير الراحمين اراو ကျွန်တော်တို့အမြဲတမ်းဒါကိုတောင်းနေရမယ်လို့ပညာရှင်တွေကျွန်တော်တို့ကိုတင်ပြစတုထအမလနဲ့ပတ်သက်ပြီးတော့ဒီနေရာမှာလောရှမေသခင်ကျွန်တော်တို့ဖတ်ခိုင်းထားတဲ့ဒူအာနဲ့ပတ်သက်ပြီးတော့မတင်ပြရတယ်သုံးခုရှိပါပြီပြန်ပြောပြမယ်နံပါတ်1ဆူရတ်တောဘာရဲ့နောက်ဆုံးအာယတ်လကဒဂျာအကုမ်အလာဟူနမတ်စပီဒိုင်းတီလာဝတ်လောမယ်နံပါတ်2နေ့နဲ့ညမှာ3ချိန်စီရဒီတူဘီလာဟီရဘ်ဘာဝဘီလ်အစ္စလာမီဒီနာဝဘီမုဟမ္မဒင်ဆလ္လာလာဟူအလัยဟီဝဆလမ်နဗီယာအလာဟူဖာမယ်နံပါတ်3
Rabbi gfir warham wa anta khairul rahimin. Nachut nezi wazifa palushi ali wazifa ma istighfar pare a mamulat dema ali istighfar ma di istighfar ga account me Rabbi gfir warham wa anta khairul rahimin Rabbi gfir warham wa anta khairul rahimin ala ucharu pae po biro ani din shi me po biro tu cha me ala astaghfirullah pae le yare استغفر الله الذي لا اله الا هو الحي القيوم واتوب اليه فاين لكوني استغفر الله ربي من كل ذنب واتوب اليه انا لكوني اللهم مغفرتك اوسع من ذنوبي ورحمتك ارجع عندي من عملي انا لكوني انا ديني يا ربي اغفر لي وتوب علي انك انت التواب الرحيم انا لكوني انا اكلون كوني دي علي علي بوبيرو دا لويلي Naneli, ani din le miare, chano mio Quran ye istighfar le phit de, ari twa jaw. Rabbi ighfir warham wa anta khairur rahimin. Ara o mya mya phan ni me so yin inshallah taala. Iman thain dein yan twa shawame kaisa ri de ma thauk ku ya me. Husni khatima bil khair go lochme de kin chi mi ma phit. Dalaw lwe lwe li ne lochme de kin dalaw chi che de adhika ja de انما الاعمال بالخواتيم سوره غناغو ساويو ابو غناما اومين بو توت لوشمه دكين دا جنرو كو دون ني چي مين ني له لو لو لوي لي ني جنرو ناوسون يالك توي ناوسون يالك اديكا بي لي كوي لونغاني بلو كوي لوم لي ارا اديكا بي ارو بلو كوي لوم لي سوين حديث كا با بيو ني له تو شرونا كما تموتون وتموتون كما تحيون အဲ့တော့ဘယ်လိုအသက်ရှင်မလဲဘဝဘယ်လိုမွေးမြူမလဲအဲ့လိုမျိုးပဲမော့ကလာမှာပဲအဲ့တော့ဘယ်လိုမော့လာမလဲဘယ်လိုချိန်နေနဲ့မော့လာမလဲဘာတွေဖတ်ပြီးမော့လာမလဲကလီမာရဲ့မော့အင်ရှာလာလာမယ်ဆိုရင်မနက်မြန်ဟရှာမာလဲကလီမာဖတ်ပြီးတော့ပဲသူ့အနေနဲ့မနက်မြန်ဟရှာမာအဲ့ဒီချိန်နေနဲ့ပဲထားရမယ်လို့ပညာရှင်တွေတင်ပြစဒုဋ္ဌအမလ်ဆရာကြီးအနေနဲ့ရေးထားတယ်ညာကိုအိတ်တဲ့အချိန်ညာအိတ်တဲ့အချိန်ညာဘက်ကိုလဲမယ်အခုဒီဘက်ကိဗလာဆိုရင်ကျွန်တော်တို့ဒီဘက်ကိုညာဘက်ကိုလဲမယ်လဲပြီးတော့ဆူရာအီခလတ်စ်ဖြစ်နိုင်ဆူရာအီခလတ်စ်ကုလူအလ္လာဟ်ဟတ်ညာအိတ်ခန်ကြီးကျရင်အချိန်တရားဖတ်အချိန်တရားဖတ်မယ်ဒါဖတ်နိုင်တဲ့ကိစ္စပဲမဖတ်နိုင်တဲ့ကိစ္စမဟုတ်ဘူးကုရ်အန်အကယ်၍လူတယောက်ကငါးမျက်နှာလောက်ဖတ်မယ်ဆိုရင်ဆူရာအီခလတ်စ်အချိန်တရားဖတ်တာနဲ့ဒါနီမြကုရ်အန်ငါးမျက်နှာဆိုရင်ငါးမိနစ်ပဲကြာအဘိစပ်ဒီဖတ်မယ်အဲ့တော့ကုလူအလ္လာဟ်ဝဟတ်ဖတ်မယ်7မိနစ်15မိနစ်ဒါပြီးသွားမယ်အဲ့တော့ကုလူအလ္လာဟ်ဝဟတ်ရဲ့ဖဇီလတ်တွေကျွန်တော်အစာပိုင်းမှာဒါအများကြီးတင်ပြခဲ့ပြီးသွားပြီအဲ့ဒီဟာဒီစတိုရီနဲ့ပတ်သက်ပြီးတော့အဲ့တော့အဇရှဖီကုလူမဇာမတူလာလေးရဲ့နောက်ဆုံးအချိန်လေးရဲ့မတန်ထူးဆန်းတဲ့အကြောင်းအရာလေးကိုရေးတာဆရာကြီးကမော်ရမ်လာ20ရနေ့1420ဟိဂျီရီအခုဆိုရင်14နှစ်လောက်ရှိပြီဆရာကြီးကွယ်လွန်တာအဲ့တော့1996တုန်းကခုလိုကွယ်လွန်ခဲ့တယ်ဆရာကြီးနေနဲ့အဲ့တော့အဲ့ဒီမှာဘာကြီးလဲဆိုလို့ရှိရင်ဆရာကြီးရဲ့နောက်ဆုံးအချိန်ဒီမှာဆရာကြီးကိုတွေ့ရတယ်တဲ့ဘယ်လိုတွေ့ရလဲဆရာကြီးကအခုလိုစက္ကရကနေပြီးတော့ကရာချီမြို့သွားနေစက္ကရမြို့ကနေကရာချီမြို့ပါကစ္စတန်မှာရှိတယ်အဲ့တော့အဲ့ကရာချီကိုသွားနေတဲ့အချိန်မှာအခုလိုမကြမ်းမမာဖြစ်နေတဲ့အခြေအနေမျိုးမှာနောက်ဆုံးအချိန်ရောက်နေပြီအဲ့အချိန်မှာအခုလိုယထာစီးနေနဲ့အခုလိုတစ်ခုခုယထာထဲမှာစားတယ်စားပြီးတော့အခုလိုခဏအနားယူတယ်ယူရင်းနဲ့အဲ့ဒီအနားယူတဲ့အချိန်မှာလည်းပဲဇင်ဒဂီတစ်ခုလုံးမပြတ်ခဲ့တဲ့ဒီအမလ်ဆူရာအီခလတ်စ်ရဲ့အမလ်ကိုနှုတ်ကနေတောက်လျှောက်ဖတ်နေတာကိုတွေ့ရတယ်တဲ့နောက်ဆုံးအချိန်အခုလိုအချိန်မှာစိတ်မရှည်တဲ့အချိန်ယောဂတဲ့တယောက်ကတာမန်ယောဂဖျားတယ်ဘိုက်အောင်တယ်ဘာညာဒါလို့ဆိုရင်တော့မှစိတ်ကသိရှည်တာမို့ဒီမှာကျတော့ဘယ်လောက်ထိစဉ်းစားကြည့်နောက်ဆုံးအချိန်ယောဂတွေနဲ့အဲ့ဒီယောဂတွေအခြေအနေမျိုးမှာတော့မှအခုလိုနှုတ်ကနေပါဖတ်နေလဲဆိုရင်ဆူရာအီခလတ်စ်ရဲ့တီလာဝတ်ကိုလုံးလောရှမန်တခင်ကျွန်တော်တို့ကိုဒသိတရိတာချီးမြှင့်ပေးသနာတော်မှာအဲ့တော့ကခဲရီကြားထဲမှာမိမိရဲ့မာမူလာကိုမလွတ်ဘူးဗာတင်ပြလေဆိုဆရာကြီးကငါဒီနေ့ရောက်ရှိနေတဲ့ခံစားနေရတဲ့ဝေဒနာက
ဘယ်တော့မှအဲ့လိုမခံစားဘူးရဲ့အဲ့လိုလဲတင်ပြတယ်ဇေယီအနေနဲ့ပြီးတော့တဆက်ထဲမှာပဲအော်ပြီးတော့လာအီလာဟာအစ်လာလာမုဟမ္မဒူရာဆူလူလာဖတ်တယ်ဖတ်တယ်ဖတ်ပြီးတော့အခုလိုနှုတ်ရှာကမပြီးသေးဘူးလုံနေတော့မယ်မရက်သေးဘူးနှုတ်ကမျက်လုံးကတဏှာအိုဒီလိုဆိုင်ပြီးကြည့်နေတယ်တပည့်ကရီလစ်တယ်လို့ဘာလို့ဖြစ်သွားပြီဒါမဲ့နှုတ်ရှာကတော့လုံနေတော့မယ်အခုဒီအနာကိုသွားပြီးတော့တပည့်တွေကနားထောင်လိုက်တော့နှုတ်ရှာကနေဘာပြောနေလဲဆိုတော့မက္ကာမဒီနာမက္ကာမဒီနာလို့ပြောတယ်ကလီမာလည်းဖတ်ပြီးမက္ကာမဒီနာလို့ပြောတယ်အဲ့တော့ဘာတိရလဲဆိုတော့အမြဲတမ်းလေဟာရမန်လောရှမေအင်းတော်မှာမက္ကာနဲ့မဒီနာမှာတွားရောက်ပြီးတော့အခုလိုဟတ်နဲ့ဥမရာကိုခိတခဏအခဏခဏတွားပြီးတော့ချိန်ချိန်ပြုတ်လုခဲ့တယ်အဲ့တော့အဒီအချစ်ကဘယ်လောက်ဒီနှလုံးသားထဲမှာဆွဲဆောင်မှုရှိနေလဲဆိုရင်ကွဲလွန်ခံနီးမှာလည်းပဲလောရှမေတခင်ကအခုလိုဆရာကြီးကိုမက္ကာနဲ့မဒီနာကိုပြလိုက်တယ်တဲ့ပြပြီးတော့အဲ့ဒီနှုတ်ရှာကနေအခုလိုလာအီလာအင်လလာမုဟမ္မဒူရာဆူလလာဖတ်ပြီးတာနဲ့တပြိုင်နဲ့အခုလိုမက္ကာမဒီနာမက္ကာမဒီနာလို့ဒါနှုတ်ကနေထွက်တယ်ဆိုတာဒါတော်တော်လေးဟုတ်တာလောရှမြတ်လွယ်ကူစွာနဲ့နောက်ဆုံးမှာဟုစနီခါတီမာဘီခဲရ်ကိုဒါချီးမြှင့်လိုက်တယ်ဆိုတဲ့ဒါလက္ခဏာပဲဘာကြောင့်ချီးမြှင့်တာလဲဘဝတစ်ခုလုံးအလန်နဲ့ရာဆူလေးရဲ့မုဟဘတ်အဲ့ဒီမိုဟဘတ်ကိုနှလုံးသားထဲမှာအခုလို့ကင်းအောင်စေခဲ့လို့အဲ့ဒီတိုင်ဘဝကိုကျင့်သုံးခဲ့လို့တဲ့နောက်ဆုံးမှဘာဖြစ်လဲဆိုတော့မပြီးသေးဘူးမက္ကာမဒီနာပြောပြီးတော့နောက်ဆုံးမှအဲ့ဒီအလိုက်ဝလီမတန်တန့်ပြန့်တဲ့နှလုံးသားပိုင်ရှင်အဲ့ဒီပုဂ္ဂိုလ်ကဘာလုပ်လဲဆိုတော့မိမိရဲ့ညာဘက်လက်ကိုအခုလို့လက်ညှိုးရှာသက်ရဲ့လက်ညှိုးကိုမိုးပေါ်ထောင်ပြီးတော့အခုလို့မိုးကောင်းငင်ကိုအခုလို့ထောင်ပြီးတော့ဘာပြောခဲ့လဲဆိုရင်فاما ان كان من المقربين فروح وريحان وجنه نعيم ဆိုတဲ့အဲ့ဒီအာယတ်ကိုစဉ်းစားပြီးအခုလိုဒီလိုလက်ညှိုးလေးထောင်ခဲ့တယ်အဲ့ဒါလေးဖတ်ခဲ့တယ်ဘာကြောင့်လဲဆိုအဲ့ဒီအာယတ်ကဘာလို့ဆိုလို့လာလဲကွဲလွန်တဲ့လူကအကယ်၍မုကရဘင်အလ္လာဟ်ရဲ့နှိမ့်ဆက်မှုရရှိတဲ့အလ္လာဟ်ရဲ့နှိမ့်ဆက်မှုရတဲ့အုပ်စုတွေထဲမှာအကယ် तू ကပါဝင်မယ်ဆိုရင်တော့အဲ့ဒီအုပ်စုတွေကဖြစ်မယ်ဆိုရင်တော့သူတို့ကဖာရောဟွန်ဝရိုင်ဟာနွန်ဝဂျန္နတုနအီမ်ဂျန္နတ်ရဲ့နေမတ်တွေသူတို့ဒါကလုံးဝလွယ်ကူမှုတွေကြီးပဲအေဂျမ်တာယာမှုအပြည့်သူရရှိမယ်ဆိုတဲ့ပတ်သက်ပြီးတော့ဆူရိုင်ဝါကီယာရဲ့အာယတ်ကအခုလိုထောက်ထားပေးသွားတယ်ဒါသဒုတ်တကျင့်စဉ်ဆရာတခင်ကြီးနေနဲ့တင်ပြတယ်အေတိုင်းအိတ်ခန်ကြီးကြရင်ကျွန်တော်တို့အချိန်10မိနစ်လောက်ထုတ်လိုက်ကျွန်တော်တို့ရဲ့မာမူလာတရားလုံးကျွန်တော်တို့ဖြည့်လိုက်အင်ရှာအလ္လာဖြည့်ပြီးွားရအခုလိုဆူရာရဲ့ class ကိုအချိန်တရာဖတ်ပြီးတော့အချင်းလှုပ်လိုက်အချိန်တရာကိုညကျရင်ကျွန်တော်တို့ဘယ်လိုဖတ်မလဲအကယ်၍တရက်ဒီနေ့တရက်ဘာလို့10ချိန်ဖတ်နောက်နေ့ကျရင်အချိန်20ဖတ်နောက်နေ့ကျရင်အချိန်30ဖတ်နောက်နေ့ကျရင်အချိန်40ဖတ်နောက်နေ့50ဖတ်အဲ့လိုဖတ်ရင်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 နဲ့နောက်ဆုံးအချင်းဖြစ်သွားတခါတည်းဖတ်နိုင်လေအရင်ကောင်းအဘိစပ်တွေတော့ပြောတာမဟုတ်အဘိစပ်တွေကတော့ဒါဖတ်နိုင်တခြားတာမန်လူတွေတွေ့နည်းနည်းအခက်ခဲတွေ့မယ်ဆိုရင်ဒါဘာလို့ကျွန်တော်တို့တစ်ချိန်တစ်ချိန်10ချိန်10ချိန်ဒီခွက်ခွက်ပြီးတော့10ရက်ဆိုရင်အကျင့်ဖြစ်သွား10ရက်ဆိုရင်အကျင့်ဖြစ်သွားမယ်ဒါနိုးတောက်တဲ့အစင်းကနေတမင်းစားတဲ့အစင်းပြီးဘာညာဘာညာခွိကွဒါတော့တိုးလာတာပဲအဲ့တော့အာမလ်ကျင့်စဉ်မှလည်းကျွန်တော်တို့အမြဲတမ်းဒါတိုးပွားနေရမယ်ဆိုပြီးတော့ညာရှင်နေကျွန်တော်တို့ကိုဟုစနိခါတိမာဘီလ်ခဲရီယာဘူတွအကောင်းဆုံးအလွယ်ဆုံးကျင့်စဉ်ထူးများ၄ကျွန်တော်တို့ကိုတင်ပြထားတယ်။လောရှမအမလုံနိုင်တဲ့ခွင့်ရချင်းပြင်းနာမှာ။နံပါတ်5အဇန်ပြီးတိုင်းဒီတွားကိုကျွန်တော်တို့မပြည့်တန်ဖတ်မယ်။အခုဆိုလော့ကဒေါင်းဆိုတော့အဇန်တန်နေလည်းမကြရအောင်။အဲ့တော့ဘာလို့အဇန်ပြီးတဲ့အချိန်ကိုမှတ်ထားမှတ်ထားပြီးတော့ကျွန်တော်တို့အဲ့ဒီအချိန်5မိနစ်လောက်ချိန်ထုတ်လိုက်ထုတ်ပြီးတော့အကဲယောက်ျားလေးတွေဆိုဗရဏာဒီပရိထွက်လာအဲ့ဒီမှာတန်ဒီပဲနေပါချာမယ်အဇန်နဆဆုံးမချာရလေအဇန်တန်လေးပါလေးနေပါဝေးရနေချာမယ်အဲ့ဒီခါကျရင်ခဏဆောက်လိုက်အဖြေပေးလိုက်ပေးပြီးတော့အဲ့ဒီမှာအဇန်ညဒူအာကိုဆိုလိုက်အလ္လာဟ်မရဘ်ဘာဟာဒီဒါဝတ်တ္တာမတိဝဆလာတ်လ်ကာအီမတိအာတိမုဟမ္မဒန်လ်ဝစီလတ်ဝလ်ဖဒီလတ်ဝဘအသ်ဟု
مقاما محمودا الذي وعدته نشو روايت ما إنك لا تخلف الميعاد شيره وعدته دي له فلو ياره مخاري ما وعدته دي بباره جنن نياري مارو أقولو لا تخلف الميعاد إنك لا تخلف الميعاد لباره أقولون فلو يار أيلو ميو فلاي مهسوين تمن ميدي محمد رسول الله صلى الله تعالى عليه وسلم يه منابين قيامن دي جاين أتنا خانجين အဲ့ဒါရရှိလိမ့်မယ်ရှဖာတရားလိမ့်မယ်စီဖာရစ်တမန်တော်တနာခံပြီးတဲ့အုပ်စုတွေထဲမှာကျွန်တော်တို့လည်းအင်ရှာလာပါသွားမယ်တမန်တော်ကိုယ်တိုင်မိတ်ရှိတယ်အစာနှစ်တော့ကိုအစာပြီးတာနဲ့ငါးတော့ကိုဒီသွားကိုမင်းတို့ဖတ်အဲ့ဒါဆိုမနေ့ပြန်ငါရဲ့စီဖာရစ်မင်းတို့ရမယ်ဆိုပြီးတော့အခုလိုတောင်းနေဆလ္လာဝလီဝဆလမ်အဲ့ဒီသွားကိုဖတ်ဖို့တိုက်တွန်းလာတယ်ဟုစနီခါတီမာဘီလ်ခဲရ်ရဖို့တော့ကိုအခုလိုဒီကျင့်စဉ်ကလည်းတော်တော်ကြီးကျယ်တယ်ဒါလွယ်လွယ်လေးတွေဘာမှမရှိဘူးကျွန်တော်တို့အခုဖန်နေတဲ့ကျင့်စဉ်တွေကအများတန်းလည်းလုံနေကြပဲဒါပေမဲ့ဂယုတ္တဆိုင်လေးလာမျောလင်းချက်နဲ့အခုလိုဒီခေါင်းစဉ်ကိုရှေ့မှာထားပြီးတော့ကျွန်တော်တို့လေးလာဖတ်မယ်ခေါင်းစဉ်ကိုရှေ့မှာထားပြီးမျောလင်းချက်တွေကိုထားပြီးတော့အခုလိုဒီရမလုံရင်ဒါရမယ်ဆိုပြီးတွေးပြီးတော့ဖတ်မယ်ဆိုရင်အင်ရှာလောက်တာလားလောရှမန်တခင်အီမန်ကိုထိန်းသိမ်းမှုအတွက်အကြောင်းခံတွေအများကြီးလမ်းစားတွေဖွင့်ပေးမှာဖြစ်တယ်ဟုစနီခါတီမာဘီလ်ခဲရီဒါဂရင်းခေါင်းကိုလည်းချီးမြှင့်ထားနံပါတ်6အမလ်ကိုပြောပြအလာမကမာလုဒ္ဒင်ဒမီရီရာမတူလာလီကရှူရိုင်အာဖာခ်ဆိုတဲ့ကျမ်းမှာဟယာတူလ်ဟိုင်ဝါန်မှာရေးတာလေအဗ္ဒူလာဘင်အူမာရာဒီအလ္လာဟူတာလာနုကစင်ပြန်တယ်တောင်မေရီဆလ္လာလာဟူအလိဆလမ်မိရှိတယ်ကယာမတ်နေ့တိုင်းအီမန်ဘဂရီတိုင်းအလတ်ရှိကိုသွားပြီးတော့ယူဆောင်သွားပြီးတော့ဆက်တစေခြင်းနဲ့ဆိုရင်တဲ့မိမိနေတိုင်းကျင့်စဉ်တစ်ခုလုပ်လိုက်ပါတဲ့အဲ့ဒါကဘာလဲဆိုရင်နေ့စဉ်မဂရစ်ရဲ့ဆွန်နတ်ပြီးတာနဲ့မဂရစ်ရဲ့ဆွန်နတ်ပြီးတာနဲ့နမဇ်နရကတ်ဖတ်မယ်အဲ့ဒီနမဇ်နရကတ်မှာဆူရာဖာတီဟာဖတ်မယ်ဆူရာကုလအူဇူဘီရဘီလ်ဖလက်ဖတ်မယ်ကုလအူဇူဘီရဘီနာစ်ဖတ်မဂရစ်ရဲ့ဆွန်နတ်ပြီးသွားလို့ရှိရင်နရကတ်ဖတ်မယ်အဲ့ဒီနရကတ်မှာကုလအူဇူဘီရဘီလ်ဖလက်ကုလအူဇူဘီရဘီနာစ်ဖတ်မယ်အဲ့လိုပဲနရကတ်ပြီးတာနဲ့ကျွန်တော်တို့ဆလာမ်လဲမယ်။ကယာမတ်နေ့ကျရင်လောရှမက်တခင်ကသူ့ရဲ့အီမန်ကိုပဂတိအတိုင်းထားလိမ့်မယ်။ဘုရားစစ်ဒီကရဒီအလ္လာဟ်တာလာနဲ့ပတ်သက်ပြီးလာရှိတယ်။ဆလာမ်လဲပြီးတာနဲ့ဆွန်နတ်အတွက်ကိုနည်းနည်းမှမဆိုင်ဘူး။မဂရစ်ဆလာမ်လဲပြီးတာနဲ့ချက်ချင်းထားတယ်။မသိအောင်မှတခုခုမီးတုံးတွေပါဒီများခံနေလားမသိဘူးဆိုပြီးတော့ယူဆ။အခုခုမီးတွေပါဒီခုထားတဲ့အတိုင်းပဲလူကမီးပေါ်မှာထိုင်လို့မရတယ်လို့ပဲချက်ချင်းထားပြီးတော့မဂရစ်ရဲ့ဆွန်နတ်ကိုအဲ့လောက်လင်းမြန်စွာဖတ်တယ်။ဒါပေါ်ကအဲ့လောက်အလေးထားတယ်။မဂရစ်ရဲ့ဆွန်နတ်နရကတ်ကဒါဆွန်နတ်တိမွာကီဒါဖြစ်တယ်။အဲ့တော့အဲ့ဒီတဲမှာကျွန်တော်တို့ဆူရာဟီကုလအူဇူဘီရဘီလ်ဖလက်ကုလအူဇူဘီရဘီနာစ်ကိုကျွန်တော်တို့ဒါဖတ်တင်တယ်ဆိုပြီးတော့ဆရာကြီးအနေနဲ့တင်ပြတယ်။နောက်ထပ်နရကတ်အဲ့လိုပဲအဝါဘီဖတ်မယ်ဆိုရင်ဆနတ်နိဆနတ်နိနဖီလ်ဖတ်တဲ့ဆောအပ်ကိုလောရှမက်တခင်ချီးမြှင့်မှာဖြစ်တယ်။အဲ့တော့ဒီအမလ်ကျင့်စဉ်ကိုလည်းကျွန်တော်တို့လုပ်တယ်နံပါတ်9ဆေခ်ုလ်အစ္စလာမ်အလ္လာမာအစ်ဘနီအာဘီဒင်ရာမတူလာလီကကျွန်တော်တို့များမကြခင်တော့ပဲတကယ်ကြီးကျယ်တဲ့အထင်ကြီးတဲ့ပုဂ္ဂိုလ်ကြီးတပါဖကီးတပါဒါသူအနေနဲ့မိမိရဲ့ကျမ်းထဲမှာကီတာဘ်ဒူရီမုခ်တာရ်ဆိုတဲ့ဖတ်ဝါရှာမီဆိုတဲ့ကျမ်းထဲမှာအခုလိုဗာတင်ပြလဲဆိုတော့မစ္စဝါကရဲ့အကျိုးကျေးဇူးနဲ့ပတ်သက်ပြီးတော့တင်ပြဒီနေ့ကျွန်တော်တို့မစ္စဝါကိုတော်တော်များများပေါ့ဆကြတယ်အိုဘီချာရာတဘလစ်ပိုင်ဒီပဲအများဆုံးမစ္စဝါကင်နေဂျန်နာရီတိတ်မတွေ့ရဘူးလူငယ်တွေဒီမှာဆိုရင်မစ္စဝါလုံးဝမတွေ့ရဘူးဖုန်းကတော့တွေ့ရမယ် iPhone တွေ့ရမယ်ဒါပေမဲ့မစ္စဝါမတွေ့ရအဲ့တော့မစ္စဝါတစ်ချောင်းအိမ်ထဲမှာအများအန်ထဲ့သားတင်နေအဲ့တော့မစ္စဝါရဲ့ဆွန်နတ်ပေါ်မှာအမလုပ်လို့ရှိရင်တဲ့ကွဲလွန်ကန်ကြီးကြိုင်ဒီတိုင်းလဲပါဇက်နဲ့ပတ်သက်ပြီးချိုးတွေအများကြီးပဲဒါပေမဲ့ကွဲလွန်ကန်ကြီးကြိုင်အဲ့ဒီဘာရကတ်နဲ့လောရှမက်ဒ်ကင်ကဟုစနိခါတီမာဘီလ်ခဲရ်ကိုလည်းလောက်ကြီးကျယ်တဲ့ဒါနေမတ်ကိုလောရှမက်တခင်အစင်နှန်းကိုချီးမြှင့်မှာဖြစ်တဲ့ဘာလဖင်နဟရီဝမနာဖီဟူဝဆလတ်အီလာနိုင်နိုင်ယဖင်ဝဆလာစီနာမန်ဖာအဒနာဟာအီမာတတုလ်အဒါဝအလာဟာတဇကီရုရှဟာဒတိုင်နီအင်ဒယ်မောတီရဇကနလလာဟူဘီမန်နီဟီဝကာရမီဟီပါတင်ပြလဲဆိုရင်ဒီနေ့တော်တော်များများဒူးစိတ်ဟိုက်ဒီကျွန်တော်တို့တွေ့နေရတယ်ဘိန်းနေရှူနေကြတယ်ဘာဒီညာတွေရှောက်လုံးနေကြတယ်အဲ့တော့ဒါတွေမူရင်စေဝါတွေနဲ့
Mimi yet no shari wu agulu Piacini jare, Bazetti wu Piacini jare, Yogari wu Muini jare, and a daddy yet so jury the pama shidelu, Quelunga nija in it. Ailu mu, agulu muye siwa, Janomia Kuranga, Musulman nigu, Janalu, Timbia dare a time. Innamal khamru wal maisiru. Muye siwa ne patabiro. Agulu sukara sure. Agulu muye siwa ne patabiro. Janalu, Janomia Kuranga. Tarare, ari tamye tare keisari u. Tuabiro, Janalu, lakai mesu, and la tene madi, tene madi, nasal dan nasal go loshimedekin. Tene sao shorum badi. Janataka, mute mute tuaro, ari muma, Janalu, siaine to do laiwaro. Lambian cana shawbu twade. Toto Rima, thou shalt lama, say to Eddie to it. Toro say Macompide, oh, Dagaro, new generation go da loa da Muton Piacide da Seaman in the Cube. Ara Yola be so in the Muton Piacime da Seaman game. Do the Obama Lana de Bayer of Kind the Amalu, Kaledi Ladema, da Lady Pile, Aguso, Lungeri, Lungeri, Mutari, Mutamidi, Loshmedekin Along, Taining South Shodom Buddy. That Toro Sure Yoga Zuri Pide, that you generu Shawame, to a Sujuga, Palesu in Dunia Maro, Sujuri, Miai Twime, Ibari, let's say Machana Pime, Taiwangale, two, Gulu, two, a Kakeri Pime, E. Dauso Yalaga, to a Sujua, Iman Mapavene, Kalima Mapavene, Time Elu Hadiska Piorare, Elube, Miswage, Anidini, a Chuce Zuri Nepatavi Timbiare. Dunia male, Bazam, Wicha in Aru, Baru, Yaru, Akolo, Ideman, Anidin, Kona Sela, Alashakura Disabramatulari, Timbia Dare, Yalu Ideman, now so Yalagaro Bale Sulushi, Inshallah Tala, Husni Khatima Bilkhair, Guloshmedakin, Timia Mapchede, Tiga Nija, Luluelina, No Shama, Kalima La Ilaha Illallah, Muhammadur Rasulullah, to Pabido, Latano Bagu, Twali Melu, Janorugu, the Ring on Pida, Loshmedakin, and my loan I net. Taufik chimi betanaro mubadi. Number 6. Agulu, Ema time biro chanarugo loshmeta kinga. Mimie, kayuna ne, Iman udo yadanagu chimie ne, ali trojao, no shagani lebe, amiere Iman yare trojao, Jesu ubagaya, puniame, shukuloniame, e elube, chanaru, amuyane lebe. Peyaga imanga tausunile, pelo yadigu imanga tausunile, pelo digu sound kindle, pelo digu sound kindle, and Sharia de bound to Nema Nibido, iman yet the Kazari go pizime swing, Araga simman at sugar pide, a editor jump, Ari sugar a time by Mimi at Naselina itatama, the sugar go shema tabido, Oago muimuniame, la in shakartum, la azi dan nakum, wala in kafartum. Inna adabi la shadid shukullo yoshmeta kinga pu mu biro chimye me iman ne ma ne zin ne mya lan san mu ri tu tet mu ri phit la me inshallah ri iman ne de kwa yoshmeta kin kwe lunga ni chai aguna chin sin shi ye lo ma chanaru amal shi ni me so yin yoshmeta kin chanaru ku taku mo taku a chang khan biro inshallah taala kwe lunga ni chai usne khatima bil khair ku matan la pare lan san ne te jin ti ya ku yoshmeta kin chimye ma phit de Toshmedakin Alungu Amalona in a Taufik Swamia, Chimi Pitanaro Mubazi, General Digni Rabiul Awal Tayasaro, me Magrib Namas Pidane, Rabiul Awal Laha, Matan Chiche de Lapide, General Taman Medisallah, Lusalamie, Willadad go, Paidaishko, Alube, Wafad go, Ari Lare Mabe, Ari Lane Patade, Tumia Muri, Miaibe, Inshallah Tala General Jamia Hashimia Ida to Lulum Dema, now the General. Paying as a law PY the Imani, Chuchizu, Pine PY Lushi, Chanaru, now Arima, Pichma, IW La Wellna Patade, the Mamisan Law, Lissalamie, Paidaish, Anenge, Lila Biro, Wafat Ne Patabi, Chanarunine, the Lila Jame, PY Lushi, Inshallah Tala, Ari Lama, Bari Lotin Les, or Ne Patabi, Chanonine, Inshallah, Sunat Diga Barile, Bidad Diga Barile, Tarine Patabi, Inshallah, Chanonine, Shinshinilin, the Popiame. Loshmedakin Janu Alu Amalona in a Taufik Chimi Pidnan Badi Lai Lari Pide, that Toro Chichere Lari, Mumia de Lari Pide, Tambutame, Ero, the Lari Ma Janrua Pomame, Janru Blue Pona, the Nipalo, Taman Medicine Law, Lusalamu, Blue Chile,
ဒီအဲ့လိုပဲဒီလာဒီမှာလဲသမန်မိတ်ဆလ္လာလိုင်ဆလမ်တာမြင့်ထားတဲ့ကိစ္စတွေကိုရှောင်းမယ်သမန်တော်ခိုင်းထားတဲ့အလုပ်တွေကိုလုပ်မယ်ကျွန်တော်တို့ဘက်ကနေကျွန်တော်တို့အပူတွေအဲ့လိုပဲကျွန်တော်တို့စိတ်ကူးရင်တဲ့ကိစ္စတွေကျွန်တော်ထင်တဲ့အတိုင်းတာတွေကျွန်တော်ပမာဏတွေတိုင်းထွာပြီးတော့ကျွန်တော်လုပ်မယ်ဆိုရင်အဲ့လိုအာနိသင်တွေရမှာမဟုတ်ဘူးကျွန်တော်တို့ရဲ့အချစ်တွေကဒါပို့ပြီးတော့နဲတဲ့နဲသွားလိမ့်မယ်ရော့သွားလိမ့်မယ်အဲ့တော့သမန်မိတ်ဆလ္လာလိုင်ဆလမ်နဲ့သမန်တော်ရဲ့ဆဟာဘာတွေဘလို့လမ်းစဉ်တွေချီးမြှင့်ခဲ့လေအဲ့ဒီလမ်းစဉ်အတိုင်းပဲအဲ့ဒီဘောင်တွင်းထဲကနေပဲဒီလာတွေကိုလည်းအင်ရှာအလ္လာအသုံးချဖို့ကျွန်တော်တို့ကြိုးစားကြမယ်အင်ရှာအလ္လာသာလာကျွန်တော်အနေနဲ့တင်ပြမယ်အဲ့တော့ဒီနေ့ညကျရင်ကျွန်တော်တို့ဒူအာဖတ်မယ်လာမြင်ပြီဆိုပြီးတော့အခုဒူအာဖတ်မယ်တော့ပြုလာဝလ်လာရဲ့အခုလာစဉ်ဖတ်တဲ့ဒူအာကိုဖတ်လိုက်မယ်အလ္လာဟ်မအဟိလဟူအလိုင်နာဘီလ်အမ်နီဝလ်အီမန်ဝဆလာမတ်ဝလ်အစ္စလာမ်ဝတ်တောဖီကီလီမာတူဟစ်ဘူဝတ်တရဒါربي وربك الله في ان شاء الله لاين بو ما ကျွန်တော်နေနဲ့စာသားတွေတင်ပေးလိုက်မယ်လောရှမေတခင်အားလုံးကိုအဆိုပါကိစ္စတွေနဲ့ပတ်သက်ပြီးသရုတ်ထအကြောင်းခံဖြစ်တဲ့အီမန်ကိုထိန်းသိမ်းရန်ဆောင်ရမယ်တချို့ကျင့်စဉ်တူးတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုအဲ့ဒီပုံမှာနိမ့်နိမ့်ကကအမှန်လုံနိုင်တဲ့တော်ဖိဆွားမြချီးမိပေးနာလုံးပါစီဝါခီရူဒါဝါနာအန်အယ်ဟမ်ဒူလ illah ရဗ်အာလမင်ဂျဇာကုမ်အလ္လာဟ်ခိုင်ဆလာမ်အလိုင်ကွမ်ဝရဟမတူလာဟီဝဘရကာတူ